ဝန်ကြီးချုပ်လီနဲ့သူ့ရဲ့မဟာမိတ်ဝန်တို့ပါတီဥဆောင်မှုကနေအနားယူလိုက်ပြီးတဲ့နောက်ရှီကျင်းဖင်ဟာအစိုးရအဖွဲ့ကိုအပြေးအဝအချုပ်ကန်နိုင်ပြီဖြစ်ပါတယ်။လီနဲ့ဝန်တို့ဟာ205ဥပါဗဟိုကော်မတီမှာမပါတော့ပါဘူး။ဗဟိုကော်မတီဝင်တွေထဲမှာ25ဥပါပေါ်လိပ်ဖြူကိုရွေးချယ်ရပြီး၎င်းတို့နဲ့မှအမြဲတမ်းကော်မတီဝင်5ဦးကိုရွေးချယ်ရခြင်းဖြစ်ပါတယ်။အဲ့ဒီစီရင်ကိုမနေ့ကကြေညာခဲ့တယ်။ရှီဟာတတိယအကြိမ်ခေါင်းဆောင်ဖြစ်လာမှာဖြစ်ပြီးပြည်သူခေါင်းဆောင်တနည်းအားဖြင့်ဥက္ကဋ္ဌကြီးအစဉ်မြင့်တက်လာမှာပါ။အငိမ့်စားယူရမယ့်အသက်68နှစ်ကိုပြည့်ပြီးဖြစ်ပေမဲ့ဆက်လက်ဦးဆောင်သွားမှာဖြစ်ပါတယ်။ရှီရဲ့ဘေးမှာကတ်ထိုင်နေတဲ့သမရာဟောင်းဟူကျင်တောင်းကိုတော့ရှီမိန်ကွန်းပြောဖို့ပြင်ဆင်နေစဉ်အခန်းပြင်ပကိုပါတီစည်းကမ်းထိန်းသိမ်းရေးလုံခြုံရေးတွေကခေါ်ထုတ်တော့89နှစ်အရွယ်အဖိုးအိုဟူဟာထွက်သွားခြင်းပုံမရဘဲနဲ့အထွက်မှာရှီနဲ့လီခဲခြင်းကိုတခုခုပြောနေပုံရပါတယ်လွတ်တော်ဥက္ကဋ္ဌလီကဟူကျင်းတောင်းကိုတွဲခေါ်ဖို့ထားမဲ့အပြုမှာပါတီဝါဒသဘောထားရေးရာအကြီးကဲဝမ်ဟူနင်းကထိုင်နေရန်ပြောကြားခဲ့ပါတယ်ဟူဟာကျမ်းမာရေးမကောင်းဘူးလို့သိထားကြပါတယ်ညီလာခံကိုယ်စားလှယ်2000ကျော်နဲ့သတင်းထောက်တွေရှိမှာဟူကျင်းတောင်းထွက်ခွာဖို့ငင်းဆန်တယ်လို့ပုံထွက်နေမှုကြောင့်ညီလာခံမှာရုပ်သေးဖြစ်ခဲ့ပါတယ်လီနဲ့ဝမ်တို့အနားယူသွားတာကြောင့်ရှီကျင်းဖင်ဟာအခုခါအမြဲတမ်းကော်မတီမှာသူ့မဟာမိတ်တွေထည့်သွင်းနိုင်ပြီဖြစ်ပါတယ်။လီခဲကျင်းဟာကွန်မြူနစ်လူငယ်အဖွဲ့ခေါင်းဆောင်ဖြစ်ပြီးဒီအဖွဲ့ဟာရှီရဲ့ရှေးရိုးဆွဲအဖွဲ့ကိုချိန်ခွင်ညာရှိပေးပါတယ်။68နှစ်ရှိပြီဖြစ်တဲ့လီခဲကျင်းနဲ့သူ့မဟာမိတ်ဝမ်တို့ဟာပုံမလွတ်လွတ်တဲ့စီးပွားရေးမူဝါဒကိုလိုလားတဲ့ဝမ်ဟာလီရဲ့နေရာကိုဆက်ခံမယ်လို့ယူဆပေမဲ့သူ့ကိုပါဖယ်ရှားလိုက်ပြီဖြစ်ပါတယ်။ရှီရဲ့ဦးစီးအရာရှိချုပ်ဒင်းဟျူရှင်းလီကျင်းလီရှီနဲ့ချမ်မီတို့ဟာအမြဲတမ်းကော်မတီရဲ့ကိုယ်စားလှယ်လောင်းတွေဖြစ်လာကြပါတယ်